哎呀，记不住了，你干嘛呢？要不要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 ？
ไปเด็กเคลมโหลายแชร์นี่ลงไปบาละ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 
คุณอาเราตองมาบ่าวูโลคูตองเนี่ยล้นเป็นเลยตองเนี่ยตองเนี่ยน่ะเปลี่ยนล้วนเลยลูกโอ้โหไหนนี่โอ้โหไหนมาไม่รู้ดิโอ้โหไหนโอ้โหไหนตัวนั้นเสร็จตัวเนี่ยป้องมาบ่ป้องมาไม่ได้เนี่ยจ๋าไปเมียมาป้องเมียน่ะไปตัวเฮ้ยจ๋าไปเอาไปแท้นี่เลยตรงๆมาแท้โตกว่าจ้ะโตลงมาเทิงโตลงเทิงจะบลูก็ได้ร่มเลยเว้ยๆเว้ยเออลูกบลูบลูณีทางเนี่ยเหมียอาจารย์ก็ยิ้มมาเลยมาเลยไม่ได้เลยมาเลยมาเลยใช่ๆๆใช่เจ้าเว้ยแม่วะเดี๋ยวขอบ้านนี่เลยเดี๋ยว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 กูจองได้แล้วมาเลยว่ะกูวันตรีขึ้นตัวบาบี
ညောင်မပြေးလိုက်ဘူး။တကယ်ညောင်ကိုပို့တယ်။ညောင်မူလိုက်နာတယ်။ဒါကလည်းရောက်ဘူး။ဘာလိုက်မနာဘူး။ဒုတိယဖြစ်သွားပါပြီ။ဒုတိယဖြစ်သွားပြီ။ဒုတိယပွဲပါလို့ပထမပွဲကနောင်ဦးရှုံးသွားတယ်။အေးတိုင်းပေါ်တဲ့ဒီပွဲကကိုကျောင်းသားလေးခေါင်းသက်နောင်ဦးအောင်သက်မှန်ပါတယ်နံပါတ်ပဲရှိတယ်ဆက်ရှိပေးရပေးရတယ်။ဒါ तू ကပေးရတယ်။တော်ပြန်တော့ပေးရပါ။ဒါကကိုမကြီးပေလေးကိုလိုင်းရန်ရှယ်လေးလုပ်ပေးပါလို့ဒီနေ့မလာကြဘူးလားလို့ပွဲတွေကောင်းတယ်လို့။ဟုတ်ကဲ့အဲ့ဒီပေါ့လေးပေါ့။ပေးပါရဲ့။အချောက်ပေးပါရဲ့။အနည်းပြတ်သွားလေးပါလို့ရှာ။ဘယ်ဘယ်ယူမလဲ။တင်းတော့အဲ့လိုမလွန်းတော့ဘာဖြစ်လို့ဓာဝဲတော့ကဘယ်လောက်ပေးလို့ငင်းငင်းလေးကြည့်ချင်းဓာဝဲပြီးလာဖို့ပေးလို့ခါကတက်တယ်လေးရှင်တို့အဲရောင်းပြန်ခြေကွယ်ခြေပြားမရှိရင်လာခတ်လို့ရပါတယ်လို့ခြေရည်ပါခြေရည်တော့မရပါဘူးအေးနိုင်တယ်မှန်းမူဟိုရရအဲ့တော့ပြရမှာဒါမင်းဖယ်ဘက်ကနေကြည့်ကြည့်ရပေါ်လို့လည်းနင်းတော့ပဲတို့လားဒီမှာလာနေတယ်ဓာဝဲမပြေးပဲနဲ့ငြိမ်ငြိမ်ကြည့်လို့မရဘူးလို့ဇီဝတ်တွေပတ်တော့ကိုဇီကွက်တို့ကလည်းစောင့်နေပါရဲ့လို့ရှူချောင်းလေးပေးရရမယ်เฮ้ยပြာသွားထဲတော့မွနေเฮ้ยချီကုံချီကုံဆိုခတ်လို့ရပါတယ်လို့ကိုမင်းကိုချီကုံတက်တက်ကျွန်တော်ချီကုံတက်တက်တတိယရှိသွားပါပြီလို့အမကဆောရဆောရမင်းမသိဆောရတတိယပေးပါတယ်တဲ့နန်းဦးကရှာနေစားပြထိုးပါတဲ့အဲ့ဘယ်လိုခေါ်ပြီဘာကတော့တတိယဘက်ဖြစ်နေတယ်လို့တဲ့နာပါတယ်ညာရေကြီးနေကိုဟဲ့ဘယ်ကရောက်ဘောင်းကိုခေါင်းရိုက်တယ်ဟဲ့ဘယ်ကရောက်ဘောင်းကိုခေါင်းရိုက်တယ်ဟဲ့ဘယ်ကရောက်ဘောင်းကိုခေါင်းရိုက်တယ်အဲ့ဒီဘယ်ကရောက်ရှိတယ်အဲ့ဒါဟုတ်လားဘယ်နည်းလဲကျွန်တော်ကကိုယ်လိုပဲရှင်းရအောင်
မဖိုးသတိပါလို့ကိုကြောင်းသားလေးဘက်ကဖိုးရသွားပါပြီစတော့နောင်ဘက်က19နေပေါ့နေခုတဲတဲတော့မှာပဲနောင်ဘက်ကမရှိတော့ဘူလာခဲ့ပါလို့ရှင်မိုလီကွန်းတက်ကလေးမှာပါပါဝဲတိုက်တဲဘဲနော်ဘိုးဟိုဘားကတော်မှာကြောင်းဆောလို့အလားဒီမှာဘူးလားဘေးဝလားဒီနဲ့အေးတောက်ယူတာဘောင်းကားဘေးရအောင်တောင်းတာဘေးရအောင်အဲတော့အဲ့ကိုမားတော့ယူတာကိုတကောင်းရမယ်ကျွန်တော်မားတော့ယူပါပါကြာအဲ့တော့ပါစားโอเคအဲ့တော့ရောရှင်းရပါစားပဲပြောရတယ်โอเคဘယ်ဘယ်လက်ခံတော့ဘယ်လိုလဲတော့မတက်နိုင်တော့โอเคရတယ်ယူလို့စားကိုချစ်တာပြန်ပါဘာပါလဲ我再讓我說呢你就算了我再說了我再說了အမဆတ်3ရှိသွားပါပြီလို့ကိုကြောင်သားလေးစစ်နောင်3ကိုကြောင်သားလေးကလည်းရှီလောင်းနဲ့ထီးရှင်လုံးကနေပေါ်မှာကြည့်ပဲဘယ်လိုလဲလို့ပါအာမီဒါကတကယ်မဝမ်းဝမ်းပွဲမရှိသေးပါဘူးဘယ်ဆိုင်းကိုစာရင်းကောင်းတော့7 3တောင်ရှိသွားပြီเออเอาชูสาริจ้ะတော့ဖတ်လို့မရဘူးလို့ပလင်းစိဒါငါလေးကရှမတ်နာဟုက3မှတ်မှာပဲကျန်နေခဲ့တယ်ကိုတုတ်ကြီးညီမကြီးမှာဆိုရင်တော့မသိဘူးကူကထိုင်းမှာဆိုရှင်မိုလီမှာနေရဲ့လို့ရှင်မိုလီနောက်ပဲပါမင်ဟုတ်ရှေ့ရခဏလားဟုတ်ရဟိုက
ရင်မတဲပွဲမရှိပါဘူးစပွဲတွေကြော်ဒီဟာနဲ့နောင်နဲ့မဖြစ်သေးပါဘူးတဲနေကြတော့မှရှိသေးတယ်ဒီကြော်ဒီဟာမလာပါဘူးဆိုရဆိုရပြာကိုကြောင်းသားလိုင်အားကြီးကလည်းကောင်းပါတယ်လို့ရှီလောင်းနဲ့ထီရနဲ့လို့လို့ရှင်လောင်းကတက်နေတယ်လို့ဘယ်လိုကိုသဲပုံးပေါ်မထိုင်တဲ့လို့တောက်ရပုံးပေါ်ဇော်ကြီးဇော်ကြီးရေပုံးပြီးရေပုံးပြီးရေမဲမထဲတာရခွဲတာခွဲပါအဲပုံးမှာသာပဲပြောလောက်နေသွားပဲနဲ့ဟာတယ်ပစ်တယ်လေမလို့လိုင်းရှယ်လေးလုပ်ပေးပါကြီးရှုသူအားလုံးတောင်ကဲတို့အဖွဲလဲလာနေပါပြီလို့ဒီမှာဆက်ပွဲပေါင်းနေလဲကြည့်ကြည့်ကြည့်ရပါမယ်တောင်ကဲတို့အဖွဲလဲရောင်းနေဝဲရတိတ်ဆိတ်တယ်ဆိုတော့နန်းဦးဘက်ကနှိမ့်လို့တိတ်ဆိတ်တာပါချွန်ပိုလီဗမင်းနောင်ကဲမှာကိုကျောင်းသားလေးကဧည့်သည်ပါလို့အဝေးကနေလာခတ်တယ်ဒီလိုက်တောင်းပေးဒီရက်ဒီရက်ပေါ်လိုက်ပြန်လိုက်ဒီလိုက်
ไปแล้วบางชั้นไปแล้วครับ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 ไปแล้ว
你下班我来，他妈扛得不呀？好怪呢，哪一段话嘞？我有我本得不会这么，没得多别的，你问我。我讲那里有三百八户人，六百五百户人。这个路。我下面来做吧。我不知道，可以，我不知道，我忘记，可以，可以，可以。
ကိုကလာကိုကြောင်းသားလေးနိုင်သွားပါတယ်